ခက်ကကြတော့ပါလေသူ့ကိုတိုက်ရင်သူကပြန်တိုက်မှာဖြစ်တယ်အာမင်ဒန်တော့ကကြတော့တိုက်ပါဆိုတဲ့ဟာကိုမတိုက်ချင်ဘူးပြီးတော့ချောင်းမြောင်းပြီးတော့အပြစ်မဲ့ပြီးတော့သတိမထားတဲ့လူတွေကိုလိုက်တိုက်တယ်သူကလှေစားပြီးတော့တိုက်ခိုက်တဲ့သဘောရှိတယ်ခက်ကတော့လို့မဟုတ်သူ့ဒဲတိုက်တဲ့လူကိုဒဲပြန်တိုက်တာဖြစ်တယ်သဘောမလားညီကောင်မောင်မတော်အာမင်ကျိုးခရီးရနေရသူ့တိုက်တာစားတယ်သူတိုက်တာကလူကိုပြန်တိုက်တယ်ဟိုမှာတိုက်ရမယ့်တိုက်ပွဲကိုတိုက်တဲ့နဲ့တိုက်ပွဲကိုမတိုက်ဘူးမတိုက်တဲ့လူတွေကိုလိုက်တိုက်ကိုတကယ်လည်းဘာမှမလုပ်ဘဲနဲ့ကိုနည်းနည်းချင်းချောက်တာနဲ့ကြောက်သွားမယ့်လူတွေကိုလိုက်တိုက်အဲ့ဒါအဖြစ်မဟုတ်ဘူးအဒန်နေအကျင့်ဖြစ်တယ်မကောင်းတဲ့အကျင့်ဖြစ်တယ်ဒါပေမဲ့ဂက်ကတော့အဲ့လိုမျိုးမဟုတ်ဘူးသူ့ကိုတကယ်တိုက်တဲ့သူကဘယ်သူလဲဆိုတော့ तू သိတယ်အဲ့ဒီလူကိုပဲ तू ပြန်တိုက်တယ်ဒါပေမဲ့ဒဲပြန်တိုက်တဲ့သူဖြစ်တယ်သူဟာဂက်ဒီစစ်သူရဲ့စိတ်တရှိတော်သူတကယ်တော့သူ့ကိုသူ့ဖေကောင်းကြည့်ပေးတာတော်တော်လေးပါဂက်ကိုသူ့ဖေကောင်းကြည့်ပေးတာတော်တော်လေးပဲဒါပေမဲ့ဂက်ရဲ့စိတ်သဘောကိုကြုံတင်ပြီးတော့ပြောတာဖြစ်တယ်တကယ်တော့ဂက်ကအဲ့ဒီအချိန်မှာဘယ်သူနဲ့မှလည်းရံမဖြစ်ပါဘူးယာကုပ်ကဂက်ကိုကြည့်တဲ့အခါမှာဒီကောင်တော်တော်ရံဖြစ်တယ်ဆိုပြီးတော့တော့ကောင်းကြည့်ပေးလိုက်တာမဟုတ်ဘူးအဲ့တော့နားလဲစေခြင်းနဲ့အဲ့အချိန်မှာသူ့သားတွေကလူတွေနဲ့လိုက်ရံဖြစ်နေတဲ့အချိန်တွေမှာလည်းမဟုတ်ဘူးစစ်လေတိုက်စရာမလိုသေးဘူးယာကုပ်ခင်မှာမှတ်မိလားຢາກົກມွေးແດ່ເນາະຢາກົກຕຸຕາດີໂອມွေးແດ່ໃຈມາສິດເລໄຕສຽມບໍ່ຮູ້ດີທໍາເບົ້າໂຈປ ્યો ດາເລີຍສໍອະນາຄັດຜິດລະແມ່ແກກໂຈປ ્યો ດາຜິດຢາກົກກະອະນາຄັດມາແກຫາບໍ່ລູມິໂອລູຜິດມາແກກາຍັນດູບໍ່ຊິມາເນາະບໍ່ເຫມິດສີດີລະຈມາໂລມາຍັນດູບໍ່ຊິມາບໍ່ເຫມຍັນດູວ່າເນາະຊິມາແມ່ຈູລູດີປ ્યો ດາເຊມ້າຍຄັດໄລດາຄັດໄລດາຄັດມາແມ່ຍັນດູວ່າເນາະຊິມາແມ່ພະຍາກັນຈມາໂລກໍຍັນດູດີອເລມາຊູ້ສັນຊີແດ່ພະຍາຜິດအမေဣဒရီလာနိုင်ငံအရန်သူစန်းနဲ့သူတို့ရဲ့ပဝင်းချင်းမှာသူတို့ကိုလုံးဝတော့ဆွေးမယ်ဖြေးမယ်ဆိုတဲ့ရန်သူတွေကြီးပဲကျင်နာပါမယ်ဆိုတဲ့မိသဟာယဖွဲ့ထားတဲ့နိုင်ငံတစ်ခုမှမရှိဘူးဣဒရီလာနိုင်ငံအခုချိန်ထိပဲဖြစ်တယ်ဒါပေမဲ့အဲ့ဒီအလေမှာသူတို့ကအောင်မြင်ဖို့မျိုးတိုးတက်တဲ့နိုင်ငံဖြစ်တယ်အဖေရသားသမီးတွေရဲ့ဂတိတော်ကျမတို့ကိုလည်းအဲ့ဒီတိုင်းပဲဖခင်ကကျမတို့ကိုဟာအားလုံးကအစဉ်ပြေနေပါမယ်မင်းတို့ငါတို့အားလုံးရှိပါမယ်လို့ပြောချင်မှပြောလိမ့်မယ်အချင်းနေတဲ့အားလုံးကတင့်ကို negative ပြနေပြီဖရဲတကယ်အဲ့ဒီထဲမှာတင့်ကိုအောင်မြင်စေမှာဖြစ်တယ်။တင်ကအဲ့ဒီထဲမှာတင့်ဟာအောင်မြင်မှုရဖို့ရန်အတွက်ပြောပအောင်တိုက်ပွဲဝင်ရမယ်။အဲ့ဒီထဲမှာအောင်မြင်မှုရဖို့ရန်တော့ဘာလုပ်ရမလဲ။အေးတိုက်ပွဲဝင်ရမှာကြောက်နေပြီးတော့ဒန်လိုမျိုးပဲရှောက်ပြီးပြေးမယ်ဆိုရင်တော့ဂက်လိုမျိုးအနာဂတ်ရလာမှာမဟုတ်။ဂက်ကမကြောက်ဖ ೇನೆ သူဟာဘာပြင်ဖြစ်လဲဆိုသူ့ကိုတိုက်ဖို့ရန်အတွက်လာတဲ့ရန်သူတွေအားလုံးကိုသူဟာပြန်တိုက်တယ်။အမေတရမှာသူတို့အမျိုးအနွယ်ကိုရန်သူတွေဟာဝိုင်းလာတယ်။သူတို့ဘေးချိန်မှာလဲဆိုတော့အေဂူတူပီကနေသူတို့ထွက်လာပြီးတော့ခါနန်ပြည်ကိုဝင်တဲ့အချိန်ရန်သူတွေနဲ့သူတို့ကြုံရတဲ့အခါဒံမျိုးလိုမျိုးထွက်မပြေဘူး။ဒါပါလို့ဒဲဝင်တိုက်တယ်။ဘာလို့သူတတိယလဲဆိုငါဖေငါ့ကိုပြောခဲ့တယ်။ရန်သူတွေတော့ဝိုင်းလာတယ်။အမေအဲ့ဒီရန်သူတွေကိုငါဟာပြန်တိုက်ရတယ်။အဲ့ဒါမို့သူဟာတနည်းအားဖြင့်ပြောရမယ်ဆို prophecy ကိုသူဟာဆွဲလန်းချင်းနေတွေကိုဆွဲလန်းတာတဲ့ prophecy ကိုသူဟာပို့ပြီးတော့ဆွဲလန်းတဲ့ကျမတို့သက်တာထဲမှာအချို့တွေကအချင်းနေတွေကိုပဲကြည့်ပြီးစိတ်တကြလိုက်ပြောလိုက်စိတ်တကြလိုက်ပြောလိုက်ဟိုနိုင်ငံကဟိုလိုဖြစ်ပြီးလဲဆိုဟေးပြောလိုက်တာနောက်နေ့လဲကြဟိုနိုင်ငံဟိုလိုပြောပြီးတော့ဟာတော့ဘာဖြစ်လဲအတို့ရဲ့စိတ်ကအချင်းနေတွေအပေါ်မှာပဲမူတည်နေကက်ကတော့အဲ့လိုမျိုးမဟုတ်ဘူးသူ့ရဲ့ဆွဲလန်းတဲ့အရာကဖျားသခင်ရဲ့ prophecy ဖြစ်တယ်ဒီနေ့သင်ဘဒူရဲ့စကားကိုဆွဲလမ်းပါလေ TV တွေ media တွေရဲ့စကားကိုဆွဲလမ်းပါလားဖယားသခင်ရဲ့စကားကိုဆွဲလမ်းပါဖယားသခင်စကားကိုဆွဲလမ်းတဲ့သူတွေကလှုပ်ရှားစရာအကြောင်းမရှိဘူးဖြစ်တယ်ဖယားကလေးသူတွေကိုခက်ခဲရကာလမှာပင်လေအောင်မြင်ခြင်းခွင့်ကိုပေးလိမ့်မယ်အဲ့တော့သူဟာဘာလို့လဲဆိုရန်သူတွေသူ့ဝိုင်းလာတဲ့အချိန်မှာသူဟာစစ်သူရဲ့တယောက်မဖြစ်ခဲ့ပေမဲ့အဲ့ဒီ prophecy ကိုဆွဲလမ်းပြီးတော့သူဟာပြန်တိုက်တယ်တိုက်တဲ့ခါမှလည်းသူ့ဖေပြောခဲ့တဲ့အတိုင်းပဲငါဟာအောင်မြင်လိမ့်မယ်အဆိုးမှငါဟာသူတို့ကိုအောင်မြင်လိမ့်မယ်သင်ခုချိန်မှာတိုက်ခိုက်မှုတွေသင်ကိုဝန်းရံနေတာဖြစ်ကောင်းပြစ်လိမ့်မယ်သင်ကိုရန်သူတွေကဝါစားဖို့ရန်အတွက်ချိန်ချောက်နေတာဖြစ်ကောင်းပြစ်လိမ့်မယ်အမေကျွန်မပြောရတဲ့ prophecy ကိုဆွဲလမ်းမှာအဆိုးမှသင်ဟာအောင်မြင်မယ်သူဖြစ်လိမ့်မယ်အဆိုးမှသင်ဟာအောင်မြင်လိမ့်မယ်အဆောက်မှာတော့သင်ဘလို့နေလဲဆိုတော့ကျွန်မမသိဘူးဒါပေမဲ့သိကြတဲ့တကူကတော့သင်ဟာအဆိုးမှအောင်မြင်လိမ့်မယ်ဒါဝိနောက်ကိုလိုက်တဲ့ဂတ်အမျိုးသားတွေဟာဘလိုမျိုးသားတွေလဲကျမတို့ဒီလိုကကြည့်ရအောင်ဂက်အမျိုးသားတွေရဲ့ပုံစံကြည့်ပါခွန်အားကြီးတယ်တက်ဆွမ်းနိုင်တယ်ပြောပါဦးခွန်အားကြီးတယ်တက်ဆွမ်းနိုင်တယ်ရှင်တဲ့ကဲတော့မျက်နှာရဲတယ်တရေကဲတော့လင်းမြန်တယ်
ကိုကိုအဲ့ဒါနဲ့ prophet ပြောပါကောင်းကြီးပြအောင်ကျွန်မနဲ့တူပြခွန်အားကြီးရယ်တက်ဆွမ်းနိုင်တယ်ရှင်သေးကဲတော့မျက်နှာရဲတယ်တရေကဲတော့လှင့်မြန်တယ်အော်ကျွန်တော်ဘာမှတနိုင်ဘာမှမလုပ်နိုင်ဆိုတဲ့လိုမဟုတ်ဘူးသူတို့ကိုသူတို့ယုံကြည်မှုစိတ်ချမှုအပြည့်ရှိဘယ်သူပေါ်မှာယုံကြည်ဖရာသခင်ယုံကြည်တဲ့အတွက်ကြောင့်ဖရာရဲ့ prophecy ကိုယုံကြည်တဲ့အတွက်ကြောင့်သူတို့ကသူတို့ရဲ့စိတ်ချမှုကိုကြည့်ပါသူတို့ကိုသူတို့ခွန်အားကြီးဖို့ရန်တော့လည်းပြင်ဆင်ထားတယ်။ရန်သူတွေလာတိုက်ရဲ့ Aston Thin ဆိုတဲ့အနေထားမှာရှိရဲ့ Hey are you ready? Are you ready for the better? ဒီနေ့သင်တိုက်ပွဲဝင်လာရမယ်ဆိုရန်သူကိုပြန်တိုက်ဖို့သင် Aston Thin ဖြစ်သလား?အချို့ကကျွန်တော်ကတော့ရှုံးမသေးချာအဲ့လိုမျိုးနေရအနေထားမှာနေရမယူပါနဲ့ပြောပါဦးချင်းသိခဲ့တော့ရဲရင်တော်သူဖြစ်ရမယ်။အာမင်။ကြုံလာရတဲ့နေရာငါတိုက်နိုင်နေဆိုတဲ့စိတ်နေသဘောထားမျိုးရှိရဲ့ဂတ်ကHallelujah. သူတို့ဆီမှာအကုန်ပြင်ဆင်ပြီးသားဖြစ်တယ်ပြောပါအောင် I'm ready. I'm well prepared. ငါအားလုံးအစင်းသင်းပြင်ပြီးသွားပြီ။ရန်သူကအချိန်ပြီးချောင်းမြောင်းတိုက်ခိုက်လာတယ်။ဒါပေမဲ့ get အမျိုးတွေရပါတယ်။ရန်သူလာရင်တိုက်ဖို့ရန်တော့သူတို့ဘက်မှာအစင်းသင်းနေဖြစ်တယ်။ရှုံးနေမှုဆိုတာသူတို့ရဲ့အတွေးခေါ်ရမှာရှိတယ်။သူတို့ကိုသူတို့အောင်မြင်မယ်ရန်သူကိုငါတို့ဟာအောင်မြင်နိုင်တဲ့အနေထားမှာရှိတယ်ဆိုတော့အခြေအနေမှာသူတို့ဟာရှိတယ်ဟာလေလုယာဟာကျွန်မပြောပြချင်ကျွန်မစီးတားတဲ့အရာတွေရှိနေတာရန်သူတွေရှိနေတာမအောင်မြင်တော့မှာမဟုတ်ဘူးဖခင်ကအောင်မြင်ခြင်းပေးမယ်လို့ပြောပြီးသားဒါပေမဲ့ကျွန်မရဲ့စိတ်နေသဘောထားအရေးကြီးကျွန်မတို့ကအောင်မြင်မယ်လို့မြင်လားဒါကိုမအောင်မြင်နိုင်ဘူးလို့မြင်လားအဲ့ပေါ်မှာပဲကြွာသွားတာဖြစ်တယ်